Hi ဒီနေ့မှာတော့ဒီ 7-Eleven ပေါ့နော်ထိုင်းရဲ့ 7-Eleven ကနေပြီးတော့ cosmetic ပစ္စည်းတွေကိုအများကြီးဝယ်ထားရပေါ့နော်အဲ့ဒါခါဒီပါလဲ unbox လုပ်ကြပါမယ်ဒီ 7-Eleven ရဲ့ cosmetic ပစ္စည်းရဲ့အချက်တွေက3ချက်ရှိရပထမတစ်ချက်ကဈေးရမ်းတက်တာတယ်ဒုတိယတစ်ချက်ကကြတော့တဲရတာပေါ့ပါတယ်အထုပ်လေးတွေအတွက်ကြောင့်မို့လို့ကွာအဲ့ထဲဘယ်နေရာထိုးထည့်အဆင်ပြေတယ်တတိယမြောက်အနေနဲ့ကကြတော့ပေးရတဲ့ဈေးနဲ့တန်တဲ့ quality ရှိပြီးသားပေါ့နော်အမြင်နဲ့ဆိုလို့ရှိရင်အားကြောင့်မလို့လဲဒီတစ်ခေါက်မှာအများကြီးဝယ်လာခဲ့ကိုယ်တိုင်ဝယ်လို့မရတဲ့ဟာတွေကိုလည်းသူများနဲ့မှာပြီးတော့ဝယ်လိုက်တယ်ပြန်ပြီးရွှေရှည်သွားမှာဆိုလို့ဒီမှာပါဒါကျမဝယ်လာတဲ့ထိုင်းရဒီအထုပ်လိုက်ပါကဲအရင်ဆုံးစီလိုက်ပါအောင်မယ်စီပြီးတော့မှပြန်လာခဲ့မယ်အရှင်းလုပ်ပြီးပါပြီပထမဆုံးအနေနဲ့ဒီ Dove ရဲ့ခေါင်းလင်းစီပဲ6လုံးပါတက်ကတ်ကိုဒီ80လောက်ကြာမယ်ထင်တယ်ဒါကြီးပဲဒီဟာကိုလေးကတ်ဝယ်ခဲ့တယ်ဒါကကြတော့သူက hair and body base ဒီကကြတော့သပင်ကျွတ်တဲ့သူတွေအတွက်ထင်တယ်ဒီ hair အတွက်တီးတန့်ထုတ်ထားတယ်အဖြစ်စာပေါ့လိုလင်းရထုတ်တယ်ဒီ hair treatment နဲ့ vitamin booster treatment ရမ်းရောင်လေးဒါ9ထုတ်ပါပါတယ်2ထုတ်ပဲမှာလိုက်ပါတယ်အိမ်မှာလဲလောလောဆယ်ပေါင်းစည်းလေးအကျန်သေးတော့ဒါလေးသုံးလို့အဆင်ပြေပါတယ်သုံးကြည့်ပြီးတော့ပေါ့နော်ကြိုက်လို့ဆိုပြီးတော့မှာလိုက်တဲ့ပစ္စည်း2မျိုးရှိပါတယ်စမိုတိုလို့ပဲခေါ်တာစမိုတိုလားသိပြီဒါလေးရတော့ကြတော့ niacinamide 10% ပါတယ် brightening booster jelly serum ပေါ့နော်အခက်ကျဲလေးဆိုတော့သုံးရတာအဆင်ပြေဒါလေးကတော့ Jula Half ကထုတ်တဲ့ DD watermelon sunscreen ပေါ့နော် DD cream ဆိုတဲ့အတိုင်းပဲမျက်နှာ skin tone ကို tone up လုပ်ပြီးတဲ့သူမှာပန်းရှိရပေါ့နော်အဖြူအနှစ်ကိုမှခက်ကျဲဖြစ်တဲ့ကြောင့်မလို့မျက်နှာပေါ်တင်လိုက်လို့ရှိရင်နည်းအဖြူကွက်တွေမဖြစ်အောင်လို့တိတ်ချလိမ့်ပြရမယ်ပေါ့နော်ဒါလေTikTok မှာလည်းခစ်စားရတယ်ပါတယ်နာမီကထုတ်တဲ့ vitamin C brightening gel မနက်ပိုင်းမှာကွာ vitamin C ကိုအရန်ပြည့်ကြီးမလိမ့်ချင်ဘူးပေါ့ပါလိမ့်ချင်နေဆိုတော့သူကဒါက gel type ဖြစ်တဲ့အတွက်ကြောင့်မို့လို့သုံးရတာကအဆင်ပြေတယ်ပေါ့နော်ဒါကတော့4ထုတ်ပဲပါလာတယ် Smuto ကဒီ Aloe Snail Bright Gel သူက gel type ဖြစ်တဲ့အတွက်ကြောင့်မို့ပေါ့ပါသုံးချင်နေဆိုရင်ဒါသုံးလို့ရပါတယ်တော့2ထုတ်ဝယ်လာပါတယ် Roju Kiss လို့ခေါ်လာဒါလေး B12 pink vitamin skin barrier moisturizer ဆိုဒါလေး2ထုတ်ပါ2ထုတ်ဒီ series chan တစ်စိတ်ကတော့အရန်ကြိုက်တယ်ပထမတစ်ခါ series chan တစ်စိတ်ကိုပဲကွာ make up ပေါ့နော်လုံးဝလေဒီ dark spot တွေက coverage အပြည့်ပြီးတော့ concealer ထပ်သုံးစရာမလိုအဲ့မှာနေကြိုက်ပြီးတော့ဒါလေးထပ်ပါတယ်ပေါ့နော် vitamin C serum နဲ့ဒီ series chan တွေကတော့အများကြီးထွက်တယ်တိလားဒီရန်အခုလည်းတော်တော်ရှိရဆို vitamin C serum ရှိမယ်2ထုတ်ချာပဲထုတ်တဲ့ sunscreen ကိုမှ SPF 15+ PA+ 4ခုပါတယ်ဒီ watch ချန်သမားတွေအတွက်လည်းအဆင်ပြေလို့ပြောရတော့ series ချန်တစ်စိတ်ထဲကပဲ barrier boost setting gel cream ဒါကလည်း skin barrier ကို boost လုပ်ပေးတဲ့ cream ပေါ့နော်ဒီဟာလေး series ချန်တွေက2ထုတ်ဝယ်လာပါတယ် Marika လို့ခေါ်တာဘယ်လိုခေါ်လဲမသိတော့ပါဘူးဒါလေးလည်းအတူတူပဲဒါလေးလည်း TikTok မှာလေးခက်စားရတယ်တိလားသူက makeup base ကိုမှ SPF 50ကို PA+ 3လုံးပါတယ်ပေါ့နေတော့ဒါလေးသုံးကြည့်ပါမယ်ခုနတစ်စိတ်ထဲရပဲသူက concealer လည်းထွက်တယ်ကွာဟုတ်လား concealer တော့မှဒီလိုအထုပ်ကလေးထုတ်လို့ matte နဲ့ light beige တွေကပဲ2ထုတ်ဝယ်မိုင်လို့ခေါ်မယ်ဒါကတော့ primer stay bright primer SPF 15 PA+ ဒါကကြတော့ blur pore refining and matte finish ဒီချွေးပေါက်တွေကို blur effect ပေးတဲ့ပိုင်းမှာပါခုနတစ်စိတ်ထည့်ရပါပဲမိုင်းလေးရပါပဲ foundation မှာဒါကထုတ်တာက sister ကထုတ်တဲ့ watermelon foundation matte type ကိုသွားရတယ်ပါမယ် SPF ကတော့15နောက်ပါပါတယ် CC 2မျိုးပေါင်း SPF 15ကိုမှ PA ကကြတော့ plus 3လုံးနဲ့ဒီ tomato ခင်းချင်သေးလေးပေါ့ဒါလေးက2ထုတ်Sakura Dream Primer Run ကထုတ်တယ် SPF 20 ပါတယ် PA က plus တစ်လုံးနဲ့ပါတယ် Primer Mihada Sensitive Cream Moisturizer တဲ့ Mihada ရဲ့ Moisturizer Maybelline ကထုတ်တဲ့ Mascara ကိုမှဒီလိုအထုပ်ကလေးပပလေး Sister Brand နဲ့ကပဲနှကန်းနေတစ်ချောင်းဘာရောင်လဲတော့မသိဘူးလေဒီတိုင်းမှားလိုက်တာပေါ့နော်ဒါတော့ကိုယ်တိုင်သွားလို့ရှင်ဒီထက်ကုန်မှာသူများအောင်မှားလို့တာဟိုက2ထုတ်တရား3ထုတ်အဲ့လိုမှားပြီးတော့ဝယ်လို့ဒီလောက်ပဲကုန်လာတာဒါအောင်မှဘတ်ဘယ်လောက်ကြာလဲဘတ်4000ကျော်လားမသိဘူးဒီနေ့ရဲ့
ဒီ 7-Eleven cosmetic blog ကတော့ဒီလောက်နဲ့ပဲအဆုံးသတ်ပါမယ်ဟိုဒီပစ္စည်းတွေဆိုတာကိုယ်တိုင်သွားဝယ်တာမဟုတ်ပဲねတကယ်ချင်းတယောက်သွားလို့ဆိုပြီးတော့မှားလိုက်တာအစတော့တစ်ထုံနှစ်ထုပ်ပဲသုံးကြည့်မယ်ပေါ့နောက်တော့ကျွန်မဒီမှာအပုံလိုက်ပါလာပါတယ်ဒီမှာ bye bye